နောက်ထပ် sentence တစ်ခုထပ်ပြီးတော့ဖတ်ကြည့်ကြမယ် After a few days it was sailor's turn to fill the register အဲ့တော့ after a few days ရက်အနေငယ်ကြာတဲ့အချိန်မှာတော့ it was sailor's turn တင်မောသားရဲ့အလှည့်ရောက်ပါပြီ to fill the register မှတ်ဖို့မှတ်တမ်းမှတ်ဖို့အတွက်တင်မောသားရဲ့အလှည့်ရောက်ပါပြီ excuse me အဲ့တော့ဒီ sentence ထဲမှာကျွန်တော်ဘာတွေလေ့လာရမလဲဆိုတော့ဒီမှာ after a few days ဒီ few သုံးတဲ့ပုံစံကျွန်တော်တို့လေ့လာကြည့်ကြမယ်နော် few သုံးတဲ့ပုံစံကဒါ few သုံးတဲ့ပုံစံမှာကျွန်တော်မှတ်ထားမှာက few ရဲ့အနောက်မှာ few ရဲ့အဓိပ္ပာယ်ဒါအနည်းငယ်ဆိုတဲ့အဓိပ္ပာယ်ပဲတက်ရောက်အနည်းငယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်ပါတယ်သူကအနည်းငယ်ဆိုတဲ့အဓိပ္ပာယ်တက်ရောက်ပေမဲ့သူနဲ့တွဲတဲ့ noun ကကျွန်တော် plural noun ဖြစ်နေရပါမယ်နော်အများ noun အများကြီးဖြစ်နေရပါမယ်အဲ့တော့ဒီမှာ few people တို့ very few students a few days every few weeks quite a few people အဲ့လိုမျိုးဒါ few ရဲ့အနောက်မှာကကျွန်တော်တို့ people အများကြီး very few students အများကြီး a few days အများကြီး every few weeks အများကြီး quite a few people အများကြီး few ရဲ့အနောက်မှာကျွန်တော်အများတန်း plural noun သုံးပြရမှာဖြစ်ပါတယ်နော်အဲ့တော့ဒါ few နဲ့ပတ်သက်ပြီးတော့နောက်ထပ်ဒါ idiom လေးတစ်ခုရှိသေးတယ်အဲ့တော့ဒါကဘာလဲဆိုတော့ few and far between ဆိုတဲ့ idiom ပဲဖြစ်ပါတယ်အဲ့တော့ few and far between ကသူကဘာအဓိပ္ပာယ်လဲဆိုတော့ not frequently ခဏမဟုတ်မကြာခဏမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ် not frequently not happening often မကြာခဏမဟုတ်ဘူးဆိုတဲ့အဓိပ္ပာယ်ဖြစ်လိဖြစ်ထနဲတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော်အဲ့တော့ example အနေနဲ့ I go to the movies few and far between I go to the movies ကျွန်တော်ရုပ်ရှင်ကိုသွားတယ် few and far between ရုပ်ရှင်ကိုမသွားသလောက်နဲပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော်သူကနောက်ထပ် example တစ်ခုက high inspired moments are very few and far between အဲ့တော့ high inspired moments အဲ့တော့သူစိတ်အားတက်ကြွနေတဲ့သူမစိတ်အားတက်ကြွနေတဲ့အချိန်တွေက very few and far between လုံးဝမရှိသလောက်နဲတယ်ဟုတ်ပြီနော် disagreement between she and I are very few and far between အဲ့တော့သူမနဲ့ကျွန်တော်နဲ့ကြားထဲမှာဒါသဘောထားကွဲလွဲမှုဆိုတာလုံးဝမရှိသလောက်နဲပါတယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော်အဲ့တော့ဒါ few and far between ရဲ့ few and far between ဆိုတဲ့ idiom ရဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်နော်အဲ့တော့ few နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီလောက်ဆိုလို့ရှိရင်เนาะအားလုံးပြည့်စုံနားလည်သွားလောက်ပြီးဖြစ်ပါတယ်ကျွန်တော်တို့ story လေးကိုဆက်ပြီးတော့လေ့လာကြည့်ကြပါမယ်